ကဘာပေါ်ကကြောက်စရာအကောင်းဆုံးအရာတွေကတစေတရေရီစီကမဟုတ်ပဲအရာဝတ္ထုတွေစီကလာတယ်လို့ပြောရင်ယုံကြမလားမှန်တစ်ချက်အယုတ်တယုတ်ဂီတတစ်တာတစ်ခုစားရရဲ့နောက်ကွယ်မှာမှောင်မိုက်နေတဲ့အရာတစ်ခုကထင်းချုပ်ထားရဆိုတော့သင်သိပါသလား The Mass TV ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီမှာတော့ The Conjuring Universe ကကြောက်ချပွဲကောင်းတဲ့ကိစ္စတွေကိုအတွင်းကျကျလေ့လာပြီးပြောပြပေးသွားမှာဖြစ်ပါတယ်နာမည်ဆိုးနဲ့ကြိုးကြပြီးချိန်စာသိနေတဲ့မှန်ကြောက်စရာကောင်းတဲ့6လက်မှုတွေကိုကြုံတွေ့ခဲ့တဲ့ Spam မိသားစုအကြောင်းတွေလည်းပါဝင်ပါတယ်တဘာဝလုံးဖြစ်ရဲ့နာနာဘာဝကိစ္စတွေကိုစုံစမ်းလေ့လာသူအန်နဲ့လော်ရင်တို့ရဲ့အမှုထဲမှာတရေကြောက်ပြီးကျင်းစာသိနေတဲ့အရာဝတ္ထုများကိုဆယ်စုနှစ်များစွာလက်တေးပေါ်ထူးခြားစမ်းကြယ်ပစ္စည်းတွေအဖြစ်စုဆောင်းခဲ့ကြပါတယ်ဒီလိုကြောက်စရာကောင်းတဲ့အရာတွေထဲမှာအများပြားကိုကွန်ဂျူရင်ရုပ်ရှင်တွေထဲမှာဖော်ပြပြီးအချို့ကိုတော့ယနေ့ထိပိတ်လောင်ထားဆဲဖြစ်ပါတယ်ဒီဗီဒီယိုမှာတော့ဒီလိုကြောက်စရာကောင်းဆုံးကျင်းစာသိပစ္စည်းတွေနဲ့အတူမိသားစုတစ်ခုလုံးကြုံတွေ့ခဲ့တဲ့လက်တွေ့ဆန်ဆန်အိမ်မက်ဆိုးတွေကိုရင်ဆိုင်ခဲ့တဲ့ Smart မိသားစုအကြောင်းတွေကိုအတူတူလေ့လာလိုက်အောင်ဒါဆိုရင်တော့ပထမဆုံးကျင်းစာသိနေတဲ့မှန်အကြောင်းကိုစပြောလိုက်အောင်နံပါတ်1ကျင်းစာသိမှန်ဒီမှန်အကြောင်းကို The Conjuring ရဲ့ The Last Ride မှာထည့်သွင်းရိုက်ကူးထားပါတယ်